မင်းလေရင်စိုက်တာမင်းနောက်ကြလာရာလေမို့ဗတ်နိုင်ငံတနိုင်ငံမိတနိုင်ငံရှောက်မပြောင်းနဲ့လေအော်လာတာဒုက္ခရောက်တယ်မင်းငါလည်းပြောင်းနေလို့ပြောင်းတာမဟုတ်ဘူးကွာမပြောင်းလို့မဖြစ်ဘူးကွာမင်းငါနိုင်ငံတကာနဲ့ချိတ်ဆက်ပြီးငါလုံနေရတယ်ဆိုတော့ကွာမင်းကဗတ်ဒါဒီနိုင်ငံတော်တော်ပူတယ်နော်အာပူတယ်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 နော်ပူတော်တော်ပူပါတယ်ဒူဘိုင်းနဲ့နေလို့တယ်အေးဗောပူလိုက်တာမပြောမနေနဲ့မင်းလည်းအခုခံစားနေရတယ်ကွာအဲ့တော့ကျွန်တော်အခုဒီရောက်ဖို့အခုလေရင်နှစ်ဆင့်စီရတာဗတ်အထွန်းစစ်ပေါ့ထွန်းစစ်အဲ့ဒါဗားနေရောရောက်ဖို့နှစင့်စီရတာပြီးရင်ကျွန်တော်နေချင်းပြန်ပြန်အောင်ပါအာမင်းကလေငါ့အတွက်နဲ့ကွာမင်းလောက်ရတာပဲကွာနည်းနည်းပါတော့မင်းအားလေးဆိုင်လေးဦးပေါ့မင်းကလေဒီပုံစံဒါနေတိုင်းကျွန်တော်ဒီရင်စီရမယ့်ပုံစံပဲနော်အေးပေါ့ဒါမင်းအတွက်လည်းငါအသေးချလုပ်ပေးထားပါတယ်ဟုတ်ဟုတ်ဟုတ်တို့ဥစ္စာဘာတွေထူးသေးတယ်အဲဘာထူးလဲဆိုတော့ဒီကျွန်တော်တို့မန္တလေးတက္ကသိုလ်နာပေါ့နော်ဒီကျွန်တော်တို့69လမ်းပေါ်ကဒီကျွန်တော်ဖုံးဆိုင်အောင်ဒီကျွန်တော်ဓမြတိုက်သွားတဲ့နှစ်ဦးကိုတော့ဒီကျွန်တော်ဓမြပူပေါင်းအဖွဲတွေကဦးဖမ်းလိုက်ပြီ။အေးကောင်းတယ်ကောင်းတယ်ကောင်းတယ်။ဟာဟဲ့မျိုးရောဓမြပူပေါင်းအဖွဲဆိုတော့ဘာကိုပြောရလဲ။ဒီလိုပါဓမြပူပေါင်းအဖွဲဆိုတာဒီကျွန်တော်ရဲနဲ့စစ်သားပူပေါင်းအဖွဲပေါ့နော်။သူတို့ကဖမ်းလိုက်တာပါ။ဟာရဲနဲ့စစ်သားတွေနဲ့ကိုယ်နဲ့ရဲနဲ့စစ်သားလို့ပြောလို့ဘာဓမြပူပေါင်းအဖွဲလဲ။မဟုတ်သူတို့လည်းအဲ့လိုမျိုးဖြစ်နေသလားလို့။ဟာကွာမင်းတော်တော်တရားလွန်သွားပြီလေကွာ။မင်းရဲနဲ့စစ်သားတွေရဲနဲ့စစ်သားပြောဘာဓမြပူပေါင်းအဖွဲဒီအမှုကတော့မိပြီပါ။အေးကောင်းတယ်ကောင်းတယ်ကောင်းတယ်။ဒီမှုမင်းငါတို့ကဒီနောက်ထပ်အမှုတွေလည်းငါတို့ကဆက်လိုက်ရမယ်ကွင်းဆက်ကွင်းဆက်ဒါပေမဲ့နောက်ထပ်အမှုတွေရောလိုက်လို့မလွယ်ဘူးပါဘာဖြစ်လို့လဲဟုတ်တော့ဒီအမှုတော့လိုက်လို့ရတယ်ဒီမိတယ်တရားခံဒါပေမဲ့ဒီတခြားငွေ3000ချီကျွန်တော်တိုက်သွားတဲ့ဓမြမှုတွေကျွန်တော်ဖမ်းလို့မရဘူးပါဟာဟဲ့ဘာလို့ဖမ်းလို့မရအောင်ဖမ်းလို့ရအောင်ဖမ်းရမယ်လေကွာမင်းရလေဖမ်းလို့မရဘူးမရဘူးဖမ်းလို့ရအောင်ဖမ်းမယ်ဒီကောင်တွေကဘာကောင်တွေမို့လို့လဲဟုတ်တယ်ယူနီဖောင်းအချင်းချင်းမို့လို့မဖမ်းကြည့်ဘူးတဲ့ယူနီဖောင်းအချင်းချင်းမို့လို့မဖမ်းကြည့်ဘူးငဲညာတော့အားပြုဟာဟဲ့မင်းတရားလုံသွားပြီနော်ဟိုကယူနီဖောင်းနဲ့တိုက်နေတာဗါလေဟာမင်းဒီယူနီဖောင်းနဲ့တိုက်တာတိုက်တာဗောမိပြီငါတို့စစ်တပ်ကမင်းကတိုက်ခါချတယ်လို့မမိဘူးအခုအဲ့တိုက်ခါမရှိတော့ဘူးနော်အခုပုံစံဗါဟာအဲ့ဒါဘယ်သူကခိုင်းတာလဲပြောဟုတ်ဗါဘာလို့ဟုတ်လဲအဖေငါအရေးယူအောင်မှာဗောမင်းခိုင်းတဲ့လူကအရေးယူအောင်မှာဗောမင်းဟုတ်အဲ့လှုပ်တဲ့လူရောခိုင်းတဲ့လူရောဗါအရေးယူလို့မရဘူးဖေကငါအရေးယူလို့မရတာတယောက်မှမရှိဘူးရအရေးယူကိုယူရမယ်ခိုင်းတဲ့လူကဘယ်သူထင်လို့လဲဘယ်သူလဲပြောအဘတဲ့ကြီးတဲ့အဘကြုတ်ကြီးကခိုင်းတာအဘကြုတ်ကြီးကဲမဖမ်းဘူးကျွန်တော်ဝရန်လောက်လိုက်မူကြည့်ကြရရရဟဲ့ငါထင်ပါတယ်ကွာဒီဘာတချုပ်ကခိုင်းနေဆိုတော့ဒီနဲ့တူပါတယ်ဒီနိုင်ငံရေးမှာငါတို့အခုဖြစ်ဖြစ်နေတဲ့ဥစ္စာတွေကိုအသွင်ယူပြီးတော့ပေါ့ကွာဒါ तू ကဓမြအသွင်ယူပြီးတော့ तू ကအသွင်ယူပြီးတော့အဲတော် तू ကတကယ်တိုက်တာပေါ့တကယ်တိုက်တာတကယ်တိုက်တာပြတ်မပီးဘူးမဟုတ်လေဓမြအသွင်ယူပြီးတော့လောက်တာပေါ့ဓမြအသွင်ယူပြီးတော့စုံလန်းထောက်လန်းတာဩဟဲအဲ့ဒါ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 ဆိုရင်ဒီအဘတို့အာနာသိမ်းရတဲ့ရွေချက်ကဒါလို့ဖို့ပေါ့နော်ဒါလို့ဖို့ပဲကွာမင်းငါတို့ကဘာလို့ဓမြတိုက်မဲ့မီးရှို့မဲ့လူတက်ဟာမဟုတ်ဘူးလေဟာမဟုတ်လေအဲ့ပုံစံကြီးဖြစ်နေလို့ပါနည်းများပါကြီးနည်းဒါပေမဲ့ဘာကျွန်တော်စကားမဆက်ပေါ့နော်ကျွန်တော်ကြားဘူးတော့ဒီတောပုံဓမြတို့ဘာလို့ပဲကြားဘူးလဲပါအေးဒီအခုကတဖွဲ့ထပ်ပေါ်လာပြီပါဟာဟာဘယ်ဘယ်ကနေပေါ်လာလဲတော်ပုံမဟုတ်တော့ဘူးတော်ပုံမဟုတ်တော့ဘူးစစ်ပုံးဓမြပေါ့နော်စစ်ပုံးဓမြအဲ့ကောင်ကြီးကတော်တော်ဆိုးတယ်စစ်ပုံးဓမြလက်နက်တွေလည်းဟာဟုတ်ဒီလိုလေဒီ PDF တွေလာပြီးစစ်တိုက်မှာဆိုလို့ပုံးနေတယ်စစ်ပုံးဓမြပေါ့နော်ဟာအဲ့အဲ့လိုမျိုးပြောနေကြတယ်ပါဟုတ်နည်းနည်းတရားလွန်သွားပြီမင်းတော်တရားလွန်သွားပြီဟုတ်မလို့စစ်တပ်ကိုတိတ်ခါမကြနဲ့တိတ်ခါမချနဲ့ဩဒါဆိုအသွင်ယူတာပေါ့နော်ဓမြအသွင်ယူပြီးဓမြအသွင်ယူပြီးတော့ငါတို့ကတိုက်တာငါတို့တွေကဒါဆိုဗတ်ဒီတိုက်တဲ့ဒီတိုက်ရမှာပစ္စည်းတွေကြောပြန်ပေးမှာနေပေးလို့မရဘူးလေကွာမင်းကလည်းဓမြအတွင်ယူပြီးတိုက်ပါဆိုမှမင်းတကယ်မဟုတ်တဲ့ဥစ္စာငါတို့အဟုတ်ဆိုပြီးငါတို့ကတိုက်တာလေကွာငါတို့တကယ်လို့အပစ္စည်းတွေပြန်ပေးလိမ့်မယ်ဆိုဟာငါတို့တသက်လုံးငါတို့ပြောတော့မှာပေါ့ဟာဒီစစ်တပ်ကဓမြစစ်တပ်တို့ငါတို့ပြောတော့မှာပေါ့ဒီတက်တိကန်တိတ်တာပေါ့နော်တက်တိကန်ဖြစ်ငါတို့ဒီပစ္စည်းတွေငါတို့အကုန်လုံးတိတ်နာမှာအဲ့ဒါဘယ်ဘန်မှတိတ်မှာလဲပါเออเบเบมาเต็งတော့ဒီကွာ AOD တို့ကမောစားတို့ငါတို့တင်းလို့မရဘူးကွာဒါပြည်တွင်းဖြစ်နေတဲ့နိုင်ငံဘာမှာတို့ကတင်းမှာအဲ့ကျွန်တော်ကြောင်းကြပြီလဲခေါ့ကြောင်းကြပြီလဲဆွစ်ဇာလန်ဘာမှာငါတို့တင်းမယ်စင်ကာပူဘာမှာငါတို့တင်းမယ်ဟာဟေ့အကြောင်းကြလို့မရဘူးလေဟုတ်လေအဲ့ဒါမှတကမာလုံးတည်သွားမှာဟာအကြောင်းအဲ့ဒါဒီအကြောင်းကြလို့မရဘူးမင်းကလေကွာဆွတ်ဆူပြီးလောက်ပြန်ပြီကွာအတွင်ယူတာပေါ့နော်အတွင်ယူတာအတွင်ယူပြီးငါတို့ရတဲ့ဓမြတိုက်ရတာဓမြတကယ်တိုက်တာပေါ့နော်တကယ်တိုက်မော်တကယ်မတိုက်ဘူးတကယ်တိုက်မင်းကလေကြားကြိုက်ပါလေဆိုမှအပေါက်လေးနဲ့လာငါ့ကိုလာမေးနေတယ်ကွာမင်းကကိုယ်ကြားကြိုက်တာမဟုတ်ဘူးအနုချမ်းစီးတာအနုချမ်းစီးတာကြားကြိုက်တာမဟုတ်ဓမြတိုက်တာဟာဘယ်နဲ့မိရဲ့မြားရဲ့မမိဘူးမမိဘူးမမိဘူးငေါ်ရီအတန်းနဲ့ချီပြီးတော့ဆိုရင်လုံးဝမမိတော့ဟာမဟုတ်အဲ့လိုမျိုးအဖြစ်ပြက်တွေရှိတယ်ကွာထားလိုက်တော့ထားလိုက်တော့မင်းငါ့ရှီကိုလာတာငါတို့ဒီစစ်တပ်ကိုမင်းအပုတ်ချဖို့အပြစ်ပြောဖို့လာတာလားဒီစစ်တပ်ရဲ့ကောင်းရကောင်းကြောင်းတွေကိုပြောချင်လို့လာတာလားဟုတ်ပါဘူးကျွန်တော်အပုတ်မချပါဘူးဗျဟုတ်ပြီအပုတ်မချဘူးဆိုတပြုံးစာပြောလိုက်နန်လို့နန်လို့ပါအေးနန်မင်းနောက်ထပ်လည်းနန်အောင်ပါဟာမဟုတ်ဘူးနန်လို့အပြစ်ပါလေအေးလို့တပြုံးစာပြော
ပေါ်ပါဒီကျောင်းစကိုင်းတရင်လေးပါတော့အေးပြောဟုတ်ဒီကျောင်းစကိုင်းတိုင်းတစ်ဆယ်ဘက်ကဒီကျွန်တော်ဝရငယ်ရွာနဲ့ကျောင်းခင်းနုဆယ်ရွာပေါ့နော်အဲအဲ့ဒီရွာတွေမှာကျွန်တော်အထိုင်ချစစ်ကြောင်းဒါထားရတာတော့တော်ကြပြီပါအဲအခုဒီနေမြေလုံကြုံရေးအတွက်ကျွန်တော်ဒီစစ်ကြောင်းကိုနေရာရွှေ့ခိုင်းတာလည်းပါအေးကောင်းတယ်ကောင်းတယ်လုံကြုံရေးအတွက်နေရာရှိတာရှိပေါ့ကွာဒါပေမဲ့ဟိုနှစ်ပါးအန်ရီလေးပါလေးလည်းကြည့်ပေါ့ကွာနော်ဟုတ်အဲကျွန်တော်အဲ့စစ်ကြောင်းကအဲ့လိုကျွန်တော်နေရာရွှေ့နေတုံးပေါ့နော်ဒီကျွန်တော်တော်လိုင်းတက်တည်နေအသေးချောင်တွေ့တာလေဟာဟုတ်ဟုတ်နေရာရွှေ့နေတုံးတော်လိုင်းတက်တည်နေအသေးချောင်တွေ့တော့ဟုတ်ဘာဖြစ်သွားသေးလဲအဲဘာဖြစ်သွားလဲဆိုဒီကျွန်တော်တို့တော်လိုင်းတက်တည်နေဒီစစ်ကြောင်းကအသေးချောင်တွေ့တော့ဒီကျွန်တော်နေရာမရွှေ့ဘဲနဲ့စစ်သား၄ယောက်ကတော့တုံးကနေသေသွားတယ်လေပါကိုပေးကြောင့်မဟုတ်ကိုပေးကြောင့်မဟုတ်ဘူးဒီကျွန်တော်စစ်ကြောင်းတော်လိုင်းတက်တည်လက်နဲ့ကြီးနဲ့ပြစ်လိုက်ဟာကွာဒီတော့နေရာရွှေ့တော်မှမင်းတိပြောင်တိပြီးတော့မင်းဥစ္စာကိုထုသေးတယ်ဟဲ့လားဟုတ်ဒါပေမဲ့ပါစိတ်မပူပါနဲ့ပါဒီကျွန်တော်စစ်ကြောင်းကတော်လိုင်းတက်တည်နောက်ကိုပေါ့နော်ထက်ချက်မကွာကျွန်တော်လိုက်ပြီးတော့ဒီရန်တန်ပတန်ပြစ်ပေးမယ်တယောက်မှမထီဘူးလေပါတယောက်မှမထီဘူးဒီကောင်ကြီးကလက်ကမှန်မှန်တော့ဟာဟုတ်လက်လက်ရအခုမမှန်တော့ဘူးပါအာအဲ့ဒါပဲလေကွာဒီကောင်ကြီးကခိုးဖို့ဖွက်ဖို့မီးရှို့ဖို့ကြတော့မင်းလက်ကမှန်နေဟုတ်အခုဒါကျတော့လက်ကမမှန်ဘူးဒီကောင်ကြီးဘာကောင်နေလဲကွာဟုတ်ပါအခုလူကြီးတောင်တိတ်လက်မမှန်တော့ဘူးပါလက်မမှန်တော့ဘူးဟုတ်ဒါနည်းနည်းဝေးဝါးပြီးရဖို့ရလန်းနေရဟာမဟုတ်လေဒီရဖို့ရလန်းနေတွေးလို့ယူမယ်ကြံလိုက်ပဲပဝင်းကျင်ကတိတိဝါးလေအဲ့ကြောင့်လက်မမှန်တော့ဘူးလို့ပြောဟုတ်အထားလိုက်တော့ကွာထားလိုက်တော့မင်းလူကြီးတွေကိုပဲမင်းထိခိုင်နေတယ်ဒီကောင်နေကွာစီလုံးညီညွတ်မှုမရှိဘူးကွာစီလုံးညီညွတ်မှုမရှိတော့အပြစ်ခံတော့နေသေးတယ်တတိမရှိတာလည်းပါတာဒါပဲတတိရရှိရမတတိအမြဲတမ်းကတ်ထားရမှာဟုတ်အဲ့ဒါကြောင့်ဒီကျွန်တော်တနင်္လာရီဘက်ကပြူ sorry ရတယ်ကွာတယ်ပါกว่าละกว่าเอ้ยบลูกว่าตรีวุริยะบาญญาบ่เนาะกว่าละกว่าเฮ้ดเฮ้ดดิจรตะนินลายใต้ล้องหลุมอยู่ว่ะดิจรปิซอรี่ดิบ่เนาะไอ้ปิซอรี่จ้ะတော့ดิจรตริชิเดอภิญโอซีลุมุอินอาละก้าวเลยบ่ะดาเบ้ซีลุมญีดิอินอาตะคู่เว้ยดิกว่าอัจฉินซีลุมว่ะมั้ยญีญุ่ว่ะมั้ยอะกุลุไตมินย่ะมั้ยซุยนี่ย่ะมั้ยงารุดีบิวออกงารุบลูต้งจ่ะมั้ยงารุดีไตป่วยออกงารุบลูตั้วไตบลูดันย่ะมั้ยอะหลุดิพี่ย่ะมั้ยดิกว่าဒီကျွန်တော်လောင်းလုံမျိုးကဘီဇော်ဒီရဒီကျွန်တော်တို့စီလုံးမှုကိုပြတ်တဲ့အနေနဲ့ပေါ့နော်အေးသူကအများတန်းစုယုံပြီးနေတယ်တိုင်ပင်နဲ့ဆွေးနွေးတယ်အေးအဲ့ဒါပဲအဲ့ဒါပဲအဲ့ဒါပဲတိုင်ပင်ရမယ်ဆွေးနွေးရမယ်ဟုတ်အဲ့လိုမျိုးကျွန်တော်တို့ဒီဆွေးနွေးနေတော့ဒီကျွန်တော်တို့ဆွေးနွေးနေအိမ်ထဲပေါ့နော်ဒီကျွန်တော် period တွေရောက်လာပြီးတော့ဒီပြစ်ခတ်မှုလဲစလဲဖြစ်ရောဟာဘီဇော်ဒီလှင်တယ်နော်ဟုတ်လားအေးအဲ့ဒါစီလုံးတာအဲ့ဒါစီလုံးတာညီညွတ်တာတော်တော်လှင်တယ်အေးအဲ့လိုဖြစ်ရမယ် period ကဒီအိမ်ထဲကိုလည်းဝင်လဲပြစ်ရောဒီတနက်တက်လက်နဲ့ကားတစီးကိုအရင်ပေးပလိုက်တာဟာဟာမင်းမင်းပြောတော့စီးလုံးတယ်ဆိုမဟုတ်မဟုတ်အဲ့ဒါအထာရှိတယ်အထာအထာရှိတယ်ဘာဘာဒါအနှောထားလားအနှောထားမဟုတ်ဘူး PDF ကိုမျှလိုက်တာအော်မျှလိုက်တာတနက်တလက်နဲ့ကားစီးကိုအရင်ပေးပလိုက်တာအထာဆိုတော့အနှောထားမဟုတ်ဘူးနော်မျှလိုက်တာနော်မဟုတ်ဘူးအဲ့လိုမဟုတ်ဘူးဒီတနက်တလက်နဲ့ကားစီးကိုတို့ကအဆုံးခံပြီးတော့ PDF ကိုနော်အေးမတိုက်ဖဲနဲ့ပြေးတာမတိုက်ဟုတ်အောင်မတိုက်ပဲနဲ့ပြေးတာအကြောင်းရှိတယ်။အော်အကြောင်းရှိတယ်။စီးလုံးမှုပြန်ပြတော့မှာခလန်းလန်းနဲ့မြားတာဗီဒီယိုခလန်းလန်းနဲ့မြားတာလာခဲ့လိုက်မင်းလာခဲ့လိုက်လာခဲ့လိုက်လာခဲ့ဟုတ်ပြီအဲ့မှာအဲ့လိုမြားခေါ်ပြီးတော့ဒီကျောင်းမိနစ်ပိုင်းလောက်မှာပဲအတုံးယုံနဲ့ဒီအလောင်းငါးလောင်းဖြစ်သွားတယ်ပါဟာတော်လိုက်တာကွာဟဲ့အောင်အဲ့တော့ဘာဘလူးလောင်းနေလဲအဲ့ဒီကျောင်းမြားခေါ်ရတဲ့ဘီဆိုဒီအလောင်းတွေပါဘီဆိုဒီအလောင်းတွေဒီကောင်ကြီးကဘျူအရန်ကောင်းတာမြားခေါ်မယ်ဟာဟဲ့အောင်ဟုတ်ဟာမြားပြီးခေါ်တာတို့ရဲ့သိသွားတယ်ဟောဟုတ်အဲ့ဒါဆိုလေကွာမင်းဒီမှာကားဒီမှာတနန်းအဲငါတို့ကိုပြစ်လိုက်တော့ငါတို့ဒီမှာသေးမယ်အဲ့လူလေးလှုပ်လိုက်ပါလားကွာခက်လန်းလားဘာလို့ညောင်းခံပြီးသွားနေတာလဲဘာလို့မြားဖော်နေတာလဲသူကအဲ့အိမ်နဲ့မတည့်လို့အဲအကြောင်းအဲ့အိမ်နဲ့ဝေးတဲ့နေရာမှာသေးတာပါအော်ဟုတ်အချင်းချင်းတော့မတည့်ကြဘူးမတည့်လို့မတည့်အဲ့တော့မင်းကစီးလုံးတယ်လို့မင်းကပြောနေသေးတယ်မဟုတ်တော့မတည့်တော့ခွဲပြီးသေးတာပါအော်မတည့်တာသေးတာတော့မှခွဲပြီးသေးသေးတယ်ဟုတ်အဲ့လိုအဲ့လိုပြောဟာတော်တော်ဆိုးတာပဲကွာဟုတ်ဟာလားစီလုံးညီညီမှုမရှိတော့ကွာပြက်ပြားနေပြီစီလုံးညီညီမှုငါတို့တက်ထဲမှာပြက်ပြားနေပြီကွာမရတော့ဘူးမရတက်တက်လက်နဲ့ကားတစီးပဲပေးလိုက်တယ်အဲ့တက်တက်လက်နဲ့ကားစီးကဆုံးရှုံးပြီပေါ့ကွာမင်းရတယ်ဟောဒါဘာလို့တင်ထားတဲ့ကားတွေလားပါငါတို့တင်ထားတဲ့ဟာဘေးကတင်ထားတဲ့ကားမှာငါတို့ပေးထားတဲ့ကားတွေဟောဟောတင်ထားတဲ့ကားဖြစ်เสียရတာကွာမင်းရတယ်ဝတ်တောက်တွေများဖြစ်ငါတို့ကတုံးနေကြတာကြာနေဟောအဲ့လိုအဲ့လိုဖြစ်သွားတယ်ပါဟာမဟုတ်ဘူးအဲ့ဒါဒီကျွန်တော်ပီဆိုရီအဖွဲတွေကိုကျွန်တော်ကားတွေထပ်ချပေးဖို့အစီအစဉ်ရှိတယ်။မချမချမေးတော့မချမေးတော့တော်တော်ဒီကောင်နဲ့ဒီကောင်နဲ့ပစ္စည်းမဟုတ်တဲ့အတိုင်းဒီကောင်တို့ဖြုံးနေနေတာမလုံမလုံမတော်ပြီးတော်ပြီးလက်နဲ့တွေလက်နဲ့တွေလည်းမပေးတော့ဘူးရှိတော့ဆိုနဲ့တာရီလို့မရှိရင်လေးခွားနဲ့ပြေးလို့ပြောလိုက်ဟောလေးခွားမရှိဘူးသူငဲနဲ့ကောင်းဘူးလို့ပြောလိုက်လေးခွားကိုကျတော့ဒီကျွန်တော်တို့ဒါတော့ဒီမှာရှိတယ်ငဲကျတော့ကျွန်တော်ရုရှားမှာပြရမလားရုရှားမှာလိုက်ပြောဘာလို့ပြောမှာလဲ quality ပိုကောင်းမလားလို့ဘာ quality ကောင်းမှာလဲဒီငါတို့ဒီဥစ္စာလောရှင်းတော့မကောင်းဘူးရအဲရှင်းနေပဲပြည့်လို့ရှင်းလောစလုံးလို့လူပြောက်နှံပြည့်ဒါပဲဟာဒီကောင်တွေကွာလကားနေကွာငါတို့ပစ္စည်းကိုဖြုံးနှီးနေတာသူတို့လည်းမပိုင်ပဲလေဟုတ်လေဒီ sorry ပြောသူတို့မပိုင်တော့သူရှောက်လုပ်တယ်ဒါကိုပြောတာဟုတ်မင်းကွာမင်း
နှိတ်ကုဖို့ပဲတည်တယ်ဟုတ်ဟုတ်အဲ့တော့အဲ့ဒါအဲ့ဒါကြီးသတ်ထားရဟုတ်ဟုတ်အခုကချင်းပြည်နယ်ဝိုင်းဘော်ဘက်ကစခန်းတို့ကပြန်သိမ်းခိုင်းတာအခြေအနေပါဒူးလေဟုတ်ဒီကျွန်တော် KIA စီးရပါတော့ဒီကျွန်တော်စစ်တပ်စကန်နေကျွန်တော်ပြန်ပြီးတော့ရရှိရေးအတွက်မနေ့ကတော့ဒီကျွန်တော်စစ်တပ်ကစစ်သားတွေရေကျွန်တော်စူးစမ်းအထောက်အမှုကြောင်းပါတော့ဟုတ်ပြီဒီကျွန်တော်ဝိုင်းဘော်မျိုးဟာဒီကျွန်တော်စနီခူးရွာကဒီကျွန်တော်စစ်တပ်စကန်နှစ်ခုကိုတော့ဒီ KIA ကအမြင်ကတ်လို့ဆိုပြီးထပ်သိမ်းလိုက်ပြီပါ့အမြင်ကတ်လို့သိမ်းတာငါတို့သိဟာဟောအမြင်ကတ်လို့သိမ်းစရာလားကွာအမြင်ကတ်လို့ဟာဒီကောင်တွေလည်းကွာအမြင်ကတ်လို့သိမ်းတာနဲ့ချီလို့မရလို့သိမ်းတာနဲ့ဟာဒီကောင်ရိုတန်သိမ်းနေရပါတယ်ကွာဒါပေမဲ့တခုတော့ရှိတယ်ပါဒါအဲ့မှာတိုင်သွားတယ်ပေါ့နော်ဒီကျွန်တော်မန်စီမျိုးဘက်မှာကြတော့အခု3ရက်ဇက်တိုက်ဒီကျွန်တော်တက်နေ KIA ကျွန်တော်တိုက်ပွဲတွေတော်တော်ပြင်းထန်တယ်ဗျဟာရောက်အတက်နဲ့ဟိုဥစားနဲ့တိုက်ပွဲတွေပြင်းထန်တော့အချိန်လေးပါဒူးလေအချိန်လေးကတော့ဒီကျွန်တော်စစ်တပ်စခန်းတွေကို KIA ဘက်ကကျွန်တော်တိတ်လို့မရသေးဘူးဗျဒါပဲဒီတရေဝင်ငါကြားညာဒီတမဲငါကြားချင်းတော့လုံးဝတိတ်လို့ရမှာမဟုတ်ဘူးဟုတ်ဒါပေမဲ့တခုတော့ရှိတယ်ဗျဒီကျွန်တော် KIA ဘက်ကပေါ့နော်ဒီကျွန်တော်စခန်းတွေကိုတိတ်လို့မရခင်မှာအကျိုးအနေနဲ့ပေါ့နော်ဒီကျွန်တော်စစ်တပ်ဘက်ကတင့်ကားတစည်းတော့ကျွန်တော်အမြင်ကတ်လို့တစားစီဖြတ်လိုက်တယ်ဟမ်ဟာဟောစစ်တပ်ကဟုတ်ဒီလူစစ်တပ်ကတင်ကားကြီးကိုဟာရောဒီစခန်းကလေဒီတင်ကားရဲ့တဝက်တော်မရှိဘူးကုန်ကြစေကဒီတင်ကားကဈေးကြီးတယ်ဒီကောင်တွေမသိဘူးလားကွာအဲ့ကြောင့်ဖြတ်လိုက်တာလေဟာအမြင်ကတ်လို့ဖြတ်လိုက်တာအမြင်ကတ်လို့အမြင်ကတ်လို့ဟာဒီကောင်တွေကလည်းကွာအမြင်ကတ်ရင်လေဒီပြဥ္စာလုတ်ပါလားကွာမင်းဒီဥ္စာကိုမင်းဖြတ်ရတယ်လို့ကွာမင်းဒီပြတင်ကားဖြတ်လိုက်တော့ဒီမှာရှိတဲ့စစ်သားတွေကပြန်မတိုက်ဘူးလားဟောအဲ့ဒါမဖြစ်နိုင်တော့ဘူးပါဘာဖြစ်လို့လဲ။ဟုတ်ကဲ့ဒီ KIA ကိုပြန်ပစ်ဖို့အတွက်အမိတ်ပေးလဲစစ်သားတွေကပြန်မပစ်တော့ဘူး။ဟာဒီကောင်တွေအမိတ်မနာခံတာလား။အဲ့တော့ဆိုငါအရေးယူမယ်။မဟုတ်ပါဘူး။အများပြအကုန်သေကုန်လို့ပါ။အေးအကုန်သေကုန်လို့သေကုန်လို့ဟုတ်ဟာဒီကောင်တွေကလည်းကွာအရေးကြောင့်ဆိုဒီကောင်တွေသေဖို့ပဲတည်တယ်ကွာ။ထတော့မနိုင်တော့ဘူး။ဟာကွာဒီကောင်ပြန်တိုက်တော့ဘာဖြစ်မှာစိုးလို့လဲကွာ။တေဝိုင်းလေးပါဘယ်လိုတိုက်မလဲ။ဖြစ်အောင်တော့အတန်နေကြားနေရတယ်။ဟုတ်ပါတယ်လေပါ။ဒီလားရှိုးမျိုးကိုညီနောင်သုံးဘဝตั้วเมลุงอตันนี่จ้าเนี่ยอ๋อไอ้กิซ่าด้วยส่วนเนาะป่ะไม่ปูแน่หรอกไม่ปูแน่หรอกตะเกยโหไม่ปูแน่หรอกเอ๊ะลุซ้อมมาอ๋อคือเราดิเราลาชูမျိုးนี้ดิไต่ขัดกันมาซูได้ด้วยป่ะเนาะไอ้ดิลาชูမျိုးลาบิไต่ขัดกันมาซูเองเนี่ยด้วยดิเราสิทธิ์ตะบักก็เราอสิ่ญญ์นี้ปัญญาเนี่ยอะคือลาชูမျိုးอยู่กะไว้ได้ป่ะหอสิ่ญญ์นี้ปัญญาหอฮะเฮ้ยก็คนงาเราไม่ติดอยู่ก็ไล่เลยบลูนี่ลุกตาดิโลบาดิซิตับบักอะเส้นเมนี้ปัญญาซอดิโลบาดิจอเมตู้เสร็จดิเนี่ยမြို့ဝင်လမ်းနေอยู่ဗောเนาะအကုန်ကျောင်းမြောင်းနေတူးပြီးတော့ကာခွဲတာပါဗျဟုတ်အဲ့ဒါအစင်းမြင်နီးပညာဟုတ်လေซิตับကလူတွေတိတယ်အစင်းမြင်နီးပညာအဲ့ဒါအမြင့်ဆုံးပဲအဲ့ဒါအစင်းမြင်နီးပညာလားဟုတ်ပေါ့အဲ့လိုကာခွဲကျွန်တော်ဘူဒူတန်တွေခေါ်ပြီးတော့ကျွန်တော်လမ်းနေကျွန်တော်ဖြက်စီးတယ်မြေတွေတူးတာတွေဟိုဘက်ကကားတွေလာလို့မရအောင်ပြီးတော့ဗောကွာဘာအစင်းမြင်နီးပညာလေဟုတ်ဘာလို့တိတယ်ဒီနီးပညာဆိုတာဒါအဲ့ဒါအမြင့်ဆုံးပဲဗျအဲ့လိုဟုတ်ဒါမဲ့တခုရှိတယ်ပါဒီမျိုးဝင်လမ်းတွေကိုအခုဒီကျွန်တော်တို့ဒီတော်လိုက်တက်တွေကားတွေပေါ့နော်တော်လိုက်တက်ကားတွေဝင်လို့မရအောင်အဘတော့ဒီမြေတူးဆက်တွေနဲ့ကလော်လိုက်တယ်နော်အဲဒါပေမဲ့ဒီအဲ့မျိုးတွေကို drone တို့လက်နက်ကြီးတို့နဲ့ပြင်ဘယ်လိုလုပ်မလဲအေးဒီကောင်တွေမစင်သာဘူးလားမသိဘူးကွာဒီမြေကြီးတူးဖို့ပဲလမ်းဖြတ်ဖို့ပဲဒီကောင်တွေကတည်တယ်တရားတွေချိုးဖို့ပဲဒီကောင်တွေကတည်တယ်အဲ့တော့ဒီလိုလုပ်လိုက်ပါဒီကျွန်တော်တို့ drone တွေလက်နက်ကြီးတွေနဲ့ဒီတော်လိုက်တက်တွေဒီလာရှိုးမျိုးပြစ်လို့မရအောင်ပေါ့နော်အေးအေးကျွန်တော်ဒီလေထဲမှာပါမြောင်းတွေတူးလိုက်ရောပါလေမြောင်းတွေတူးမယ်เนาะရေမြောင်းအစာကိုလေမြောင်းတွေတူးမယ်လေတွေကဟာဟေးအောင်လေပေါ်မှာမြောင်းတူးလို့ရမလားမင်းနေတဲ့ဘာစဉ်းစားအောင်လေကွာအချမ်းချမ်းပြေးတာဘလူတွေပြေးနေရလေဟုတ်လေတက်ချုပ်ကြီးတော့မှာပါလေတွေကနေဘာတွေထုတ်မှာလေရစစ်တယ်လားဟာအဲ့တော့လေထဲမှာတူးလိုက်အဲ့ဒါတက်ချုပ်ကြီးကန်တာဟုတ်သူ့ဘန်လေသူလေးတွေအိတ်ဆေးတွေတောက်ပြီးကြောင်ပြီးတော့ပြောတဲ့ကန်တာမင်းရောက်ကြောင်မပြောနဲ့အဲ့ဒါဆိုဘာဒီလိုလုပ်လိုက်မယ်ဒီလာရှိုးမျိုးလုံကြုံအောင်ပါနော်ဘယ်လိုလုပ်အောင်ကျွန်တော်တို့လာရှိုးမျိုးကိုဒီကျွန်တော်တော်လိုင်းတက်တွေလာတိုက်လို့မရအောင်ပါနော်အေးလုံစမ်းမအောင်ခုနကလိုကိစ္စရေမလုံနဲ့တော့ဗျမလုံးနဲ့တော့ဒီမျိုးဝင်မှာစိုင်းမုတ်တစ်ခုပဲချိန်လိုက်တော်လိုင်းတက်ပြီမလားတော့ဟုတ်ပြီငါတို့88နောက်ပိုင်းတော့ငါတို့စိုင်းမုတ်တွေမျိုးတိုင်းမျိုးတိုင်းမှာလိုက်ချစ်သူပြပါအောင်ကိုပြစီရုပ်မရအောင်မရအောင်တွေးခွဲလာသူတို့ရန်မရအောင်အဲ့ဒါဆိုလာတိုက်ပါအဲ့တော့မျိုးဒီလာရှိုးမျိုးအဝင်မှာစိုင်းမုတ်ဗနိုင်းအကြီးချိန်လိုက်အဲ့အဲ့မှာအရေးသားတော့နည်းနည်းချိန်ရမယ်ဗျဘလို့ချိန်ရမလဲတောင်းပန်ပါတယ်လာမတိုက်ကြပါနဲ့တောင်းပန်ပါတယ်ကျွန်တော်တို့စစ်တပ်ကိုဘယ်တော့မှလာမတိုက်ပါနဲ့ကျွန်တော်တို့ပြုတ်ပြုတ်ပြုံးဟာဟေးဟိုအဲ့အဲ့ဆိုလာတိုက်ရောဟုတ်တော့ဗျတောင်းမယ်စီရလားငါတို့ကဘက်တော့မှမတောင်းမယ်ဘူးငါတို့မှားနေပြီတေအောင်မှားနေပြီဖိပိတ်ပြီးညင်းပါတော့တုံးကတောင်းမယ်စီရအကြောင်းပြီငါတို့ကလက်မပါလို့လားမင်းပြောဟုတ်လက်ပါတော့လည်းမတည့်ဘူးလေပါဘယ်ဘေးကိုချော်ပြီးမဟုတ်လဲအဲ့ဒါဖြူစောလေးတွေဖြူစောလေးတွေဖြူစောလေးတွေဖြူစောလေးငါတို့ဘက်ကရောစစ်တပ်ကလွဲတာလွဲတာဟာမဟုတ်လွဲပြီမထီးတယ်တခါကျရင်ကြီးတန်းတို့သွားပြီးတော့ကိုကိုကိုပြန်ထီးတာရတယ်ရတယ်ဒီလိုစားပြောလိုက်တော့ဟုတ်မင်းဆက်ပြောနေလေလေငါတို့စစ်တပ်ကရစရာကိုရှိတော့မှာမဟုတ်ဘူးအဲ့တော့ဗျလေမြောင်းတူးမလားခုနကကျွန်တော်ပြောတဲ့ဆိုင်းမုတ်ချိန်ဘူးအေးလေမြောင်းလည်းတူးမယ်ဆိုင်းမုတ်လည်းငါတို့ကဟုတ်ဟာနည်းနည်းများသွားပြီတခြားပြောလိုက်မယ်နော်နည်းနည်းများသွားပြီဟုတ်ဟုတ်ဟုတ်ဟာချော့လိုက်မယ်ချော့လိုက်မယ်
ဟောင်ဒါနဲ့ဟိုမန္တလေးမြို့ဘက်မှာဘာနေကြသည်ဟုတ်ဒီမန္တလေးကိစ္စတော့ဒီကျွန်တော်တို့မန္တလေးတိုင်းမြင်းကြံနောက်ကျောင်းရေတကြိုပေါ့နော်အဲအဲ့မြို့တွေဘက်မှာတော့ဒီကျွန်တော် PDF တွေမြို့တွေဝင်လို့မရအောင်ပေါ့နော်ဗါလေရေမြောင်းကြီးတွေလေမြောင်းကြီးတွေတူးနေရမဟုတ်မဟုတ်လေအဓိကအမှန်ကန်အမှန်ကန်ဗါလေမြောင်းမဟုတ်ဘူးအော်အေးပြောပြောပြောဒီကျွန်တော်တို့အဲ့ရေတကြိုမြင်းကြံဘက်မှာဆိုရင်ဒီကျွန်တော်တို့ PDF တွေမြို့တွေဝင်လို့မရအောင်ပေါ့နော်ဟုတ်ပြီကျွန်တော်ခမရ15နဲ့ခလရ256တက်ရေကိုကျွန်တော်ဒီလုံခြုံရေးအနေနဲ့ထားထားတယ်ဗါโอ้ลงจုံเยล่ะเหรอဟုတ်ဒီကျွန်တော်မျိုးကံပြည်သူတွေကတော့လုံจုံပါတယ်ဗျอ๋อမျိုးကံပြည်သူတွေကလုံจုံတယ်ဆိုဒီပြည်သူတွေကမလုံจုံဒီလိုပါဗျမလုံจုံတာတော့ဒီကျွန်တော်လုံจုံရေးယူထားတဲ့အဲ့ဒီတက်ရင်နှင်းချင်းရတော့မလုံจုံတော့ဘူးဗျဘာဖြစ်လို့လဲအင်အားမရှိလို့လားမဟုတ်ဘူးဗျဒီကျွန်တော် PDF က drone နဲ့လာပြစ်လိုက်တာဗောနော်အဲ့လိုပြစ်လိုက်တဲ့အတွက်ဒီကျွန်တော်စစ်သား9កောင်ဟာဒီကျွန်တော်ငဖယ်ကြီးကိုစက်နဲ့ကြိတ်ထားသလိုပဲအဲ့လိုတစားစီနဲ့သိသွားတယ်အဲ့ဒါဆိုလို့ဒီလိုတွေကဒီကောင်တွေရဲလေကြရင်သူတို့အသားတွေနဲ့ပဲငါတို့ငဖယ်စုပ်တွေလုပ်ပြီးတော့မွေးငါတဲ့ထဲလေးအပြားလေးလုံးလားအေးအကကြီးနဲ့လည်းညက်လို့ကောင်းတယ်ဟာဟေးဘုံအလုံးကြတော့ညက်မရဘူးလေဟာအသားလုံးပြင်းလေငါရုံရုံမမပစ်ကဟောမေးလိုက်ပြင်းဟောဟောရင်းတော့ရင်းတော့အေးအေးတခါရင်ချောင်းစိုးနဲ့လည်းအသက်ပါတဲ့လူတွေ့ဘူးလေတွေ့ဘူးတဲ့ကောင်းရောတော်လိုက်ပါတော့ကွာဟောပြောရင်တယောက်ထွက်တော့မယ်မဟုတ်ဘူးပြောရင်လည်းကျွန်တော်ဘေးရင်တယောက်အဲ့လိုထွက်သွားတာတော်တော့အော်မင်းကငါအဲ့ဒီမပြောနေရင်တန်းလန်းလို့ငါမစရွေးသီးွားတာကွာဟုတ်ဟုတ်အဲ့တော့ဒီကျွန်တော်တို့ဒီမလုံကြုံတဲ့ဒီတက်ရင်နှင်းရင်ပေါ့နော်အဲ့တက်ရင်နှင်းရင်ကတော့ခုကျွန်တော်စိတ်ရုံးကိုအကူကြီးတောင်းထားတယ်ဗျဘာဒီကျွန်တော်မြင်းကြံတဲ့ရေစကြိုဘက်မှာဒီကျွန်တော်ခမရ15နဲ့ခရရကျွန်တော်ဒီ256ပေါ့နော်အဲ့ဒီတက်ရင်နေရညာဘက်မအိတ်ရေးတဲ့အတွက်အဲသူတို့အတွက်ဒီကျွန်တော်စိတ်ရုံးကနေပြီးတော့အိတ်ကူလေးတွေလွတ်ပေးပါအေးစိတ်ရုံးကနေအိတ်ကူလွတ်ပေးမယ်ဆိုတော့ဒါအပြူလေးတွေပဲငါတို့ကလွတ်ဟာဟေးအောင်မဟုတ်စိတ်ကူစိတ်ကူစစ်ကူလွတ်ပေးပြောတော့မှာဘယ်ကအိတ်ကူလဲသူတို့ညာဘက်မအိတ်ရေးတာလေဟောမအိတ်ရေးတာမအိတ်ရေးတာပေါ့ကွာမင်းကလေတစ်ယောက်တည်းမအိတ်ရင်နှစ်ယောက်กินဆောင်နှစ်ယောက်မှမအိတ်ရင်သုံးယောက်กินဆောင်ဟောအခုတရင်နှစ်ရင်းလုံးမအိတ်ရေးတာပါအဲ့ဒီနှစ်ရင်းလုံးမအိတ်ရေးအော်အဲ့လိုနောက်ပိုင်းလုံုံရေးတော့မှာဒီညာဘက်မအိတ်ရေးတော့ဘောနော်အဲ့ဒါဆိုရင်မင်းငါသွားနေကြ KTV ကကောင်းမလေးတွေပို့ပေးရမယ့်ပုံစံဖြစ်နေတယ်ဟောအဲ့ဒါဆိုရင်တော့သူတို့ဒီကြောက်ချင်မှကြောက်မယ်ဗျဒီလိုနဲ့အဲ့လိုင်းတန်တယ်လေသွားတချင်းဆိုရင်းနဲ့လေกินနေဆောင်မှာဟာမဟုတ်လေတော့တိနေတယ်တိနေတယ်တော်လိုက်တော့ဟုတ်တော်လိုက်တော့ဟုတ်ဟုတ်ဒီပြုံးစာပြောတော့ဟုတ်ပြောပြောမယ်ဟာပေါ်ပါအေးကျွန်တော်ရခိုင်ပြည်နယ်မောင်တော်ဘက်မှာတော့ဒီကျွန်တော်နေကြဆောင်ရဲတွေပေါ့နော်အေးနေကြဆောင်ရဲတွေတော့တော်တော်လက်ဆွမ်းပြနေပါဟာဟုတ်မတင်တော့ဘူးကွာရဲအဲ့လောက်ထိလက်ဆွမ်းပြလို့စစ်သားတွေထဲလုံးပြနေရလားဟုတ်ဟုတ်ဟာကောင်းလိုက်တာကွာဒါပဲကွာပြည်သူချစ်တဲ့ပြည်သူရဲဆိုတာဒါပဲဟောအဲ့လိုမဟုတ်ပါဘူးပါဒါမဲ့ဒီကျွန်တော် AA ရောပေါ့နော်ဒီလိုလက်ဆွမ်းပြရင်လည်းမနေ့ကတော့ကျွန်တော်ရဲတွေလက်ဆွမ်းကြသွားတယ်လေ။အော်ဒီကောင်တွေကလည်းကွာချင်းမွန်းလို့တော့မဆုံးသေးဘူးကွာဒီကောင်တွေကကဲ့ရရတော့ပဲပုံစံဖြစ်။အော်အဲ့လိုလက်ဆွမ်းကျွန်တော်ဒီကြသွားတဲ့အတွက်ဒီကျွန်တော်မောင်တော်မျိုးကဒီကျွန်တော်အလေတန်းကျော်နေကြဆောင်စကန်ကိုကျွန်တော် AA ကအခုသိမ့်လိုက်ပြီ။ဟာကွာဒီကောင်တွေကလည်းကွာသိမ့်လိုက်ပြန်ပြီကွာမညာတော်ဘူးကွာဟဲ့။အဲ့ဒါဆိုအဲ့ရဲတွေခေါ်အဲ့ရဲတွေခေါ်ပြီးတော့ငါဒီဘက်ကလူတော်ကတချင်းပြီးလည်းငါပို့မယ်။ပို့ပါအဲ့ရဲတွေပို့လို့မရတော့ဘူး။အော်ဘာဖြစ်လို့လဲ။ဒီ AA ကဒီကျွန်တော်နေကြဆောင်စကန်ကိုသိမ့်လိုက်တဲ့အပြင်ဟိုဒီရဲနဲ့ရဲမိသားစုဝင်ကျွန်တော်400ကျော်လောက်ကိုအခုသူတို့ထိမ့်သိမ်းထားလိုက်ပြီဟာသွားပြီကွာတကယ်ထိမ့်သိမ်းလိုက်တာလားတကယ်ဗောဟာဒီကောင်တွေကပေါ်ဦးမယ်ကွာသွားပါပြီကွာသူတို့လာစားမရတဲ့ကိစ္စတွေအေးဗော3လ5လဟာအဲ့ဒါတွေပေါ်မှာဟိုရောက်ရဟုတ်ဟာဒီကောင်တွေပေါ်မှာသွားပြီသွားပြီသွားပြီဟုတ်ဗါဒီအခုဘာလို့ဒီအုတ်ချုပ်နေဒီကျွန်တော်ပြည်တယ်ရဲဗောနော်အေးရဲတယ်ဘာဖြစ်နေဆိုသူအရေးချင်းမရှိတာတော့မှန်တယ်ဗါဟင်ဒါမဲ့အခုအရေးအတွက်လည်းနေသွားပြီလေอ๋อเนวอะไรไอ้โรเยอะฉิงเปียงลงได้กันก็เหมือนป่ะเยอะฉิงเยเนี่ยสิตาเนี่ยฉิงโมไอ้โรหมูเยเยจริงฉิงลงได้ป่ะเยเยดีอะเยชิ้นไม่ใช่เยเยดิโหเจ้าดิยกชินเนี่ยเยเมียญูอภเณเนี่ยฉิงได้พี่ๆตึกก้องน่ะวอเยเมียฮ่าๆๆเยเมียญูเนี่ยเล่นไม่ซ้ากูอ๋อเยเมียญูเนี่ยฉิงลงไม่เอาดิกัวเล่นไม่ซ้าだแม้ตะคู่ရှိတယ်ป่ะดิเยเมียญูอภเณเนี่ยดิบ่ารู้หูอุ๊ชุบเนี่ยเยดิเนี่ยตู่ละตะคู่ရှိတယ်ป่ะบ่าดิดิเจ้าเราไม้กวยวาบิบงกวยวาอยู่ส่วนดิเยดิไม่ရှိမရှိဘူးအဲ့တော့ကွဲဝါပြီးပြီးတော့မှလာပြီးတန်စကားတွေကားမယ်စစ်မယ်စီးမယ်ပတ်စံတွေတောင်းမယ်เนาะအဲ့လိုကြီးဖြစ်နေအေးအဲ့ဒါပဲကွာဟိုငါတို့ရုပ်ရှင်တွေကလူပေါ့ကွာစကားပြီးကန်ဒီကြမှာရဲတွေရောက်လာအာစကားပြီးမှရဲရောက်ဟိုဒီတိုင်းပဲငါတို့တက်တွေကြပြီးဆိုတော့မှရဲတွေရောက်လာအဲ့အဲ့လိုငါတို့ကနေပြအခုတိုင်းပြည်ကိုလက်လွတ်ရတော့မယ်ဆိုတော့မှရဲတွေရဲရောက်လာအဲ့ဒါပဲပါဒီရဲများညော့အဖွဲ့နဲ့ဒီဗတ်ဒီရဲနဲ့မချင်းညင်တော့မှချင်းလို့ရတဲ့ရဲတွေရှိတယ်ဗျဘယ်ဘယ်ရဲတွေဟာဗျတူးကောင်းတယောက်ကောင်းလို့ရှိတယ်ဟုတ်ပြီဘယ်လိုဘယ်လိုလဲလုံးစားမအောင်ဒီကျွန်တော်တို့ဘောလီဝုဒ်အိန္ဒိယစကားတွေကဒီကျွန်တော်ရဲတွေအေးဇက်လိုက်တယ်ဆိုရင်တယောက်တည်းနဲ့တစ်ဖွဲ့လုံးပြင်းတာတို့လားပြင်းတာဟာဟဲ့ရောဟိုကရုပ်ရှင်ဇက်ကဒါအပြင်းမှာအဲ့ဒီလူတွေငားပြီးတော့ဒီရခိုင်တို့ကချင်တို့လွတ်လိုက်ရင်ဖြစ်နိုင်တယ်နော်ဖြစ်ဟာဟဲ့ရော
ဟုတ်ကဲ့ဒါငါလို့ရမှာလေကိုကရုပ်ရှင်လို့ငါပြောပြီးသွားပြီဒါအပြင်မှာလို့ပြောတယ်ဟိုကရုပ်ရှင်ဒီမှာကရုပ်သေးတွေရုပ်သေးတွေဖြစ်မနေပြီဆိုတာနဲ့ပေးပြီဟာဟုတ်လေရုပ်သေးွားတဲ့နာမရှိတာလေဗျာအဲ့တော့ပြောတာတော်လိုက်တော့တော်လိုက်ဒီမျိုးစားပြောဟုတ်တခြားကလို့လားဟောတကယ်အသုံးမကျတဲ့ရဲတွေကွာငါချင်းမုံကထုတ်ရမလားအောင်မီတွေကွာဟုတ်ဟုတ်အုတ်ချုပ်တဲ့လူကမှအသုံးမကျဘူးမကောင်းဘူးအုတ်ချုပ်တဲ့မဟုတ်ရဲချုပ်ရဲချုပ်ပြောတာရဲချုပ်ရဲချုပ်အဲ့ဒါကရဲချုပ်ကပြောင်းမယ်လဲမယ်ရဲချုပ်မင်းပြောတာအကြောင်းမရှိဘူးရဲချုပ်ကဒီကြောင့်ရဲမြန်းညွန့်အဖွဲရရဲမြန်းညွန့်နဲ့လဲလိုက်မှာရဲမြန်းညွန့်တော့တေးသွားပြီကွာတူတူရှိတယ်ဟောတူတူနဲ့လဲလေလဲလိုက်ဟာဟဲ့ဟာကောင်းတယ်လို့အဲ့ကောင်လေးဟာဒီနေ့များသွားပြီဟုတ်ဟုတ်ဒီနေ့များသွားပြီမင်းများသွားပြီဟုတ်ရှော့လိုက်မယ်ရှော့လိုက်ဟာဟဲ့ဟောအခုဆိုရင်ဒီချင်းပြည်နယ်မတူပင်မြို့ဘက်မှာငါတို့တိုက်ပွဲတွေကိုငါတို့ဘက်ကဖော်ဆောင်နေပြီဆိုဟုတ်ဒီလိုပါပါဒီကြောင့်ချင်းပြည်နယ်မတူပင်မြို့ဘက်မှာဆိုရင်ဒီကြောင့်စစ်တပ်ဘက်ကပေါ့နော်အတိုက်ပွဲတွေကိုစတင်ပြီးတော့ဖော်ဆောင်မှုအတွက်အခုဆိုရင်ဒါတို့ညှိနှိုင်းတိုင်ပင်ပြီးတော့ viewer နောက်ပြီးတော့ဤပညာဒီတိုက်ပွဲစွဲရည်ပေါ့နော်အဲအဲ့ဒီအင်အားတွေကိုကျွန်တော်ဒီဆွံ့နှွေးနေတဲ့အချိန်မှာပဲဒီကြောင့်ချင်းပြည်နယ်မတူပင်မြို့သိမ်းတိုက်ပွဲကိုဒီကြောင့်ချင်းညီနောက်တော်လိုက်တက်ဖွဲ့ရတော့စတင်ပြီးတော့ဥဆောင်ပြီးတော့တိုက်နေပြီဟာဒီဘက်ကဆွေးနေတော့မှရှိသေးတယ်ညှိနှိုင်းတော့မှရှိသေးတယ်ဟိုဘက်ကချင်းညီတော်ကနေပြီးတော့ဝင်တိုက်နေပြီဟိုတိုက်နေတိုက်နေဟာဟုတ်ဒါပေမဲ့အေးဆေးပါပါအေးဆေးဟုတ်မင်းအေးဆေးကိုငါကြောက်တာအခုလည်းရှိရလေအခုဒီတော်လိုက်တက်ဒီဘက်ကဒီကျွန်တော်မတူပြီမျိုးပါပေါ့နော်အေးဒီကျွန်တော်မျိုးယူတော့မသိမ်းရသေးဘူးပါဒီကျွန်တော်ရဲစခန်းနဲ့ထွေအုပ်ယုံနေလောက်တော့တင်ထားပြီပြီအေးစစ်တပ်ကပါတင်နိုင်လို့ပြောဟုတ်ဟာရောဒီထွေအုပ်နဲ့ထွေအုပ်ယုံနေပါပါမင်းပြောပါလေရဲစခန်းလေရဲစခန်းနဲ့ဟာအဲ့ဒါကိုတင်နေတော့ဘာကြံတော့လို့လေဟိုမှာသူဆွေးနေတော့မှာဩတက်ပါမဆွေးနေတော့လို့ယူဟာတွေနီးပညာယူဟာတွေနီးပညာတွေပါညာတွေမဆွေးနေတော့လို့ပြန်တိုက်ရင်တိုက်မတိုက်ဘူးဆိုတော့နောက်ပြန်ဆုတ်တာတော့လို့ပြောလိုက်အဲ့ဒါဆိုဗျူဟာနဲ့နီးပညာနဲ့ပေါင်းဆက်ပြီးတော့ပြန်ဆုတ်ခိုင်းလိုက်ပြန်ဆုတ်ခိုင်းလိုက်တော့ပြန်ဆုတ်ခိုင်းလိုက်တော့မဆုတ်ခိုင်းနဲ့ပြေးလိုက်မယ်လို့ပြောလိုက်နော်ဖြစ်နိုင်အလံပြူလေးပြလိုက်ပါအေးအလံပြူမပြနဲ့ပြန်ဆုတ်ခိုင်းပြန်ဆုတ်ခိုင်းဒီတိုင်းဆုတ်ခိုင်းပါဒီတိုင်းဆုတ်အလံပြူပြရတယ်ငါတို့လက်နက်တွေပါပါသွားလိမ့်မယ်ဟုတ်ပြီအယောင်ပြပြန်ဆုတ်ပြီးတော့အလံပြူမတိမတာပြလိုက်ပါမတိမတာလေးပြလာလိုက်ဟာဟုတ်သူကတ်တိုးလေးပေါ့ကတ်တိုးလည်းမပြနဲ့ဟာမင်းကတမျိုးกว่าဟုတ်ဟုတ်ဟာဟုတ်ဒီကောင်လေးกว่าဝရိယမရှိဘူးဝရိယမရှိဘူးအရေးအကြောင်းဆိုရင်ဤပညာလို့ရတာနဲ့ viewer လို့ရတာနဲ့ဟိုဟာလို့ရတာနဲ့ဒီဟာလို့ရတာနဲ့ဝရိယမရှိတော့သွားဖို့ကွာဟုတ်ပါဒီလိုပါဝရိယမရှိတာတဲ့အခုကစစ်သားတွေကကျွန်တော်ဒီဆေးတွေဆွဲပြီးတော့ဗောနလူမန်းသူမန်းမတိတော့တာကပြောပြောငါဒီကောင်တွေကိုဆေးတွေဖြတ်ထားကြပြီလေကွာဟောဘာမပေးမယ်တခြားလူပေးမှာဗောဘာအာဘာလို့ပေးကြလဲကွာဟုတ်ကျွန်တော်ပြောပြမယ်ဗျာဒီကြောင့်အခုမြင်းကြံဘက်မှာဆိုရင်ဒီကြောင့်မူးရစေးပေါ့နော်မူးရစေးတုံးပြီးတော့ဒီအသီးစိတ်ပျောက်ပြီးတော့စိန်ကျနေတဲ့ဒီကြောင့်စစ်သားတွေကိုဗောနပီဒီအက်ဘက်က drone နဲ့ယူယူမကျဲဘူးတော့ဘုံဘလူကျဲလေအနီးကပ်လာပြီးကွက်တီစော်လိုက်တာဟာကွဟဲ့အနီးကပ်လာပြီးကွက်တီစော်တယ်ဘာဖြစ်သွားလဲဩဘာဖြစ်ရမလဲဗ่าရေအဲ့စေးသမားစစ်သားတွေအပုံလိုက်ကိုမျိုးတုံးကုန်တာနဲ့ဗ่าရေဟာတော်ပါပြီကွာငါတို့ရဲ့စေးတက်သားတွေ